မင်္ဂလာပါရှင်။စီအန်အိုင်ရဲ့တင်ဒင်းမမဆူစင်ကနေဒီကနေ့တင်ဆက်ပေးမှာကတော့ KIA ကတက်မတော်ရဟတ်ရီကိုပြစ်ချလိုက်တယ်ဆိုပြီးဖြန့်ဝေနေကြတဲ့ရုပ်သံအမှားပဲဖြစ်ပါတယ်။ဒီအကြောင်းကိုတော့ဩဂတ်16ရက်နေ့လောက်ကစပြီး KIA ရဲ့လက်စွမ်းမှာဆိုတဲ့စာသားနဲ့အတူရဟတ်ရင်တစည်းပြစ်ချခံရတဲ့ရုပ်သံဗီဒီယိုတစ်ခုနဲ့အတူဖြန့်ဝေနေကြတာပဲဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးစီအန်အိုင်ရဲ့တင်အမှားမှန်အစီအစဉ်ကနေ Google Image Search မှာရှာဖွေစစ်ဆေးကြည့်တဲ့အခါမှာတော့ကစစ်သွေးကြော်တွေကတူရကီစစ်တပ်ရဟတ်ရင်ကိုပစ်ချခဲ့တဲ့ရုပ်သံဖြစ်နေတာကိုတွေ့ရပါတယ်။မူရင်းဗီဒီယိုဖိုင်ကိုတော့ The Washington Post သတင်းစာမှာ2016ခုနှစ်မေလ15ရက်နေ့မှာဖော်ပြထားတာဖြစ်ပြီးတော့စက္ကန့်50ကြာမြင့်ပါတယ်။မူရင်းဗီဒီယိုဖိုင်ရဲ့နောက်ဆုံးပိုင်း14စက္ကန့်ခန့်ကိုဖြတ်တောက်ပြီးKIA ကတက်မတော်ရဟတ်ရင်တစည်းပစ်ချလိုက်တဲ့ပုံစံဖြန့်ဝေထားကြတာပါ KIA ကတက်မတော်ရဟတ်ရင်တစည်းကိုပစ်ချလိုက်တဲ့ပုံစံဖြန့်ဝေနေတဲ့ရုပ်သံနဲ့ကစစ်သွေးကြွတွေကတူရကီစစ်တပ်ရဟတ်ရင်ကိုပစ်ချခဲ့တဲ့ရုပ်သံတို့ဟာထပ်တူညီနေတာကိုမြင်တွေ့ရမှာပါဒါကြောင့် KIA ကတက်မတော်ရဟတ်ရင်တစည်းကိုပစ်ချလိုက်တဲ့ပုံစံဖြန့်ဝေနေတဲ့ရုပ်သံဟာအမှားသာဖြစ်ကြောင်း CNN ရဲ့သတင်းမှတ်မှန်စစ်စစ်ကနေတင်ဆက်ပေးလိုက်ပါတယ်